ဒီကာလမှာမှကိုတို့တွေဒီအိမ်လာခနဲ့ပတ်သက်ပြီးတော့စိတ်ပူစရာမလိုခဲ့တာပေါ့အရင်ဒီ2018 19လောက်အထိကိုလေတခါလေအိမ်ပေးစရာမရှိအောင်လို့ဖြစ်ခဲ့တယ်ကိုတို့ကွန်ဒိုလေးငှားလိုက်ပါတယ်ငှားလိုက်တာလေးကတော့ကိုတို့အလုပ်တွေကိုအလုပ်အရန်အလုပ်နေရတဲ့အချိန်မှာအလုပ်ပင်ပန်းလို့အိမ်ကိုပြန်သွားရင်လည်းအိမ်မှာလည်းထောပတ်တမင်းအတွက်ဆိုတော့အလုပ်ကပြန်ရင်လည်းအလုပ်ပဲဖြစ်နေတော့လေအဲနည်းနည်းလေးပင်ပန်းလာတယ်နားဖို့အချိန်လေးကနည်းလာတော့ကိုတို့တွေအဲ့လိုတီးတန့်လေးပေါ့ဒီငကိုနေတဲ့နေရာလေးကတော့ထောပတ်ထမင်းအတွက်တီးတန့်လေးအလုပ်နေရာလေးထားလိုက်ပြီးတော့ကိုတို့ကမိသားစုလိုက်ကွန်ဒိုလေးမှာနေတယ်ဒါလေးကလည်းဟိုပါကိုတို့ကွန်ဒိုလေးငှားလိုက်ပါတယ်ငှားလိုက်တာလေးကတော့ကိုတို့အလုပ်တွေကိုအလုပ်အရန်အလုပ်နေရတဲ့အချိန်မှာအလုပ်ပင်ပန်းလို့အိမ်ကိုပြန်သွားရင်လည်းအိမ်မှာလည်းထောပတ်ထမင်းအတွက်ဆိုတော့အလုပ်ကပြန်ရင်လည်းအလုပ်ပဲဖြစ်နေတော့လေအဲနည်းနည်းလေးပင်ပန်းလာတယ်နားဖို့အချိန်လေးကနည်းလာတော့ကိုတို့တွေအဲ့လိုတီးတန့်လေးပေါ့ဒီငကိုနေတဲ့နေရာလေးကတော့ထောပတ်ထမင်းအတွက်တီးတန့်လေးအလုပ်နေရာလေးထားလိုက်ပြီးတော့ကိုတို့ကမိသားစုလိုက်ကွန်ဒိုလေးမှာနေတယ်အဲ့တော့အဲ့ဒါလေးကိုလည်းဟိုကွန်ဒိုကလည်းအရန်မကျေတော့အဲ့ဒီမှာကိုကမွေးနေ့မှာပဲတခါတည်းအိမ်တက်လေးရောဖျားနေကစားတင်လေးရောလုပ်ပြီးတော့ကိုတို့မိတ်ဆွေအချို့ကိုဖိတ်ပြီးတော့နောက်ပြီးတော့ဒီကိုယ့်ရဲ့ချက်သားထောပတ်ထတ်တရာမင်းညူးအစ်စ်ကိုအဲ့ဒီမှာစပြီးတော့ဟိုမိတ်ဆွေတွေအက်ခံလိုက်တာပေါ့ဒီနှစ်ကုံလောက်ဆိုရင်တော့ဖြစ်အောင်ကြိုးစားမယ်ပေါ့ညီမလေးကိုယ့်ရဲ့ target ကတော့ဒီနှစ်ကုံလောက်တော့ကိုကြိုးစားမယ်ပေါ့ဒါပါပဲကြည့်တာညီတော့နေခဲ့တဲ့နေရာကြီးခုညာကြီးနောက်ပြီးရောဒါတွေကြောင်းလေးွားတာဒီဒါလေးကတော့ညီမလေးရဲ့အနားယူရတာပေါ့နော်တကယ်ကိုကွန်ဒိုလေးလည်းဖြစ်တော့ဟိုပထမနေခဲ့တဲ့အိမ်ထဲကိုနေရာလေးကလည်းမတူဘူးလေနော်အိမ်မှာလည်းပြီးတော့အဓိကသမီးပေါ့သမီးအရန်ပျော်တယ်သူသူတခါမှသူ့မှာလည်းအဲ့ဒါလေးကလည်းကိုတို့အတွက်ပီတိပေါ့ညီမလေးရဲ့အဲသမီးဆိုရင်ဟိုဘက်အိမ်မှာနေတော့ကအောက်ထပ်ဆင်းဖို့တော့မှအောက်ထပ်မှာကအလုတ်လုံနေတဲ့ဝန်ထမ်းနေနဲ့ဗာနဲ့ဆိုသူ့မှာအပေါ်တက်ပဲစာတင်လည်းအပေါ်တက်မှာပဲတင်နေရတော့သူ့မှာလေအပြင်သွားရင်သာသူအဲ့ရနေဖြက်ဖြက်ပြီးဆင်းရတော့အပြင်သွားဖို့ဆိုတာလည်းသူ့ဒါဒီကာလမှာမလွတ်ဘူးလေအဲ့တော့သူဒီရောက်တဲ့အချိန်မှာကျတော့ဝင်းနဲ့သူကကွန်ဒူကလည်းတကယ့်ကိုသူအင်ယာလိုပုံစံမျိုးလေးလည်းဖြစ်တာပေါ့မီနီမတ်လေးကလည်းတည်တန့်ရှိတယ်ရေကူးကန်လေးကလည်းပါတော့သူအယမ်းပြော်တာပေါ့သူ့ဘာသူပြေးစင်းပြီးတော့အဲ့ဒီကရောက်ချင်းနေတွေကဆိုတော့သမီးလေးကြည့်ပြီးတော့တော်တော်ကြည်နူးရတာပေါ့ကိုတို့လည်းဒီနှစ်ကုံတော့ဆိုရင်တော့အကြွေးတွေလည်းကြည်အောင်ကိုလည်းဆက်နေတာဖြစ်တဲ့အတွက်ဒီနှစ်ကုံတော့တော့ကိုဝင်နိုင်မှာပါအဲသူကတော့နှစ်မျိုးတော့ရှိတာပေါ့ညီမလေးအလုံးနဲ့တွဲမယ်ဆိုရင်တော့အခုတော့ကိုတို့ကနှစ်နေရာလုံးငားရတာဖြစ်တဲ့အတွက်တော့အဲတကယ်တမ်းလူလဲနေဖို့ဆိုရင်တော့ကိုတို့တွေမြေခွက်တခွက်ဝယ်ပြီးတော့ကိုကြိုက်တဲ့ဒီဇိုင်းလေးကိုအလုတ်ကောနေဖို့ရောတွဲပြီးစောက်တဲ့ပုံစံမျိုးဆိုရင်တော့ဒါတနေရာလည်းပြီးမှာပေါ့ဒါမှမဟုတ်ကွန်ဒိုကြိုက်တယ်ဆိုရင်တော့အဲ့လိုအလုံးနဲ့ကနှစ်နေရာတော့ဖြစ်နေမှာပေါ့အဲ့ဒါတော့ကိုသမီးလေးနဲ့ကို့အမျိုးသမီးနဲ့သူတို့စိတ်တိုင်းကြပေါ့ရှိတော့ပေါ့ညီမလေးဒါပေမဲ့လည်းခုနကပြောသလိုညီမလေးအဲ့ဒါလေးတွေကကိုတို့ကဟိုကိုအလုတ်တော်တော်လေးအဆင်ပြေလာတဲ့အချိန်နေမှုလို့ဒါကိုတို့လည်းလုံနိုင်တာလေနေမျိုးတော့စဉ်းတော့မစဉ်းစားနိုင်ဘူးအဲ့လိုမျိုးလေးဒါသူ့ဘာသူโอเคလာတဲ့အချိန်ကျတော့ဒါလေးတွေကညီမလေးဟိုအကုန်လုံးသူ့ဘာသူလဲပတ်သွားတာပေါ့ငကယ်တမ်းပုံမှန်ဝင်ငွေသည်ခံမှန်းလို့မရဘူးဆိုရင်ဒါတွေကလုံးလို့မရပါဘူးညီမလေးဘယ်ဟာလဲညီမလေးဘုငကိုတွေကလည်းစတွေကလည်းငှားနေတာပဲညီမလေးကကြာပြီပေါ့ညီမလေးရန်ကုန်ရောက်တဲ့အခါကိုတို့ကတော့အပိုင်မှမရှိခဲ့တာဟုတ်ဟုတ်တယ်အဲ့ဒါကြောင့်လေကိုတို့တွေကတကယ်ကိုညီမလေးရဲ့အဲဒီကာလမှာမှကိုတို့တွေကအလုတ်ကင်ရောကိုရဲ့ဒါအမြဲတမ်းတောက်လျှောက်ကိုစူးစမ်းလာတဲ့အတွက်ကအာဒီကာလမှာမှကိုတို့တွေဒီအိမ်လာခနဲ့ပတ်သက်ပြီးတော့စိတ်ပူစရာမလိုခဲ့တာပေါ့အရင်ဒီ2018 19လောက်အထိကိုလေတခါလေအိမ်ပေးစရာမရှိအောင်လို့ဖြစ်ခဲ့တယ်အဲ့လိုအခြေအနေမျိုးတွေကအမြဲတမ်းကြုံခဲ့တာပေါ့အာတနေ့အိမ်ကပေးရတော့မယ်ဆိုရင်အဲ့လိုမျိုးယုံတာအခုကလေကတော့တကယ်ကိုအလုတ်ကနေပြီးတော့တခါလေးဖယ်ထားပြီးတော့သူ့ဟာသူအကုန်လုံးကအစီအစဉ်တကြတွေလုံနေနိုင်တာပေါ့အခုကာလဆိုရင်ဒါဘာလို့ငားကားရက်တက်ဟုတ်ဘာလို့ခုဆိုလဲနှစ်နေရပေါ့လုံနေရကိုမကားစုဒီမတိလေးစိတ်ကန်းတာပေါ့တနေရလာတာဘာလို့ရှိတာပေါ့ညီမလေး15 20လောက်ကတော့ရှိတာပေါ့အဲ့ဒါရှားရတာပေါ့ဟုတ်တယ်ညီမလေးမပါဘူးအဲ့ဒါလေးကနော်ညီမလေးတော့ဒါအကြည့်တစ်ဖက်နေဒီဘက်ဟာလေးကစိတ်တယ်ဘာလို့တော့တတိယတော့ဒီလေးဝင်အဲ့သုံးခုဘလိုတွေခွဲခြားစိတ်ချပြီးတော့စူးစမ်းအဲ့ဒါလေးကလည်းကိုတယောက်တည်းလှုပ်စရာတော့မလို့ကို့အမျိုးသမီးကသူအရန်တော်တယ်သူကဒီလှူဖို့ဆိုရင်လည်းကိုကသူကသူထောပတ်ထမင်းဘလောက်ရောင်းရပြီဆိုရင်သူကဖះစင်မှာသူအလှူအတွက်ကဘလို့ဆိုပြီးသူကဖယ်ထားပြီးသားအကျွေးဆက်တာလည်းဘလို့ပေါ့ကိုတို့လာစင်ဆက်ရမယ့်ဥစ္စာလည်းဒီလိုအဲ့လိုမျိုးဆိုတော့အကုန်လုံးကတေချာလှုပ်ထားပြီးသားဟုတ်ချက်သားထောပတ်ထတ်တရားတော့ညီမလေးကိုကကိုခုနကပြောသလိုပဲကိုအသက်17နှစ်အရွယ်လောက်တည်းကလာရှိုးမှာရှိတယ်17 17လောက်တည်းကကိုတို့လာရှိုးမှာအဲခုနှစ်တန်း6တန်းចောင်းသားနှစ်6တန်း9တန်းလောက်တည်းကကိုကအိမ်မှာကိုတို့က
လပိဆိုင်ဖွင့်ထားတယ်အဲ့ကတည်းကကိုကဝါသနာပါပြီးတော့ဒီပလာတာရိုက်တဲ့ဆရာကနေပြီးကိုတင်ပေးခဲ့တာ哦အဲ့တော့ကိုအရန်ကြီးမတက်တတက်မကျွမ်းကျင်ခင်မှာအဲ့ဒီဆရာကထွက်သွားတယ်ထွက်သွားတဲ့အချိန်မှာကိုတို့တွေအကြောင်းကြောင်းကြောင်းကိုပဲလှုပ်ပြီးရောင်းပြစ်သွားတာ哦တကယ်တော့ကိုတို့ရန်ကုန်မှာထောပတ်ထမင်းစပြီးမရောင်းခင်မှာလဲကိုတို့အမျိုးမျိုးစဉ်းစားသေးတယ်ဒါပေမဲ့ထောပတ်ထမင်းကကျတော့ပွဲ100 200 1000 600လွယ်တယ်ဒါထက်တရာကြတော့အဲ့လောက်ကြီးရိုက်ဖို့ဆိုတာကတယောက်တည်းမဖြစ်နိုင်ဘူးလीအဲကြောင့်ကိုတို့ကထောပတ်ထမင်းကိုအရင်ရွေးလိုက်တယ်အဲ့ဒီမှာမှကိုတကယ်ကျွမ်းကျင်တဲ့ကို professional လို့ကျွမ်းကျင်တဲ့ဒီထောပတ်ထက်တရာကိုကိုကဟိုရောင်းကျင်ခဲ့တာကြာပြီဒါကတော့အခုအချိန်ကျလာတာပေါ့ညီမလေးရဲ့ကိုကအဲ့ဒါဆို6တန်း9တန်း10တန်းပေါ့3နှစ်ပေါ့3နှစ်လောက်ရောင်းနေတာပေါ့အဲ့တော့ရန်ကုန်ရောက်တဲ့အချိန်မှာလဲကိုရဲ့မွေးနေ့တိုင်းကိုကိုကဒီပညာလေးမမေ့အောင်မွေးနေ့တိုင်းကိုကိုပလာတာရိုက်တယ်ပြီးတော့ခွန်ကြီးချောင်းလှူတယ်အဲ့လိုမျိုးလုပ်ဖြစ်တယ်နောက်ပိုင်းကျမှသာအလုပ်တွေအများများလာတော့အသိမလို့ဖြစ်တယ်ဟုတ်တယ်အဲ့ဒီတော့ရောင်းပါလားသူကိုယ်တိုင်မေ့ဦးစီရတယ်အဲ့ဒီလူကြီးတွေပေါ့ကိုတို့ကကို့အဖေကကြတော့လာရှိုးမှာရွှေလီလှိုင်းအားကစားတစေးရိုက်လုပ်ငန်းနဲ့ကိုတို့ကိုဒါစောင့်ရှောက်ခဲ့တာပေါ့အဲ့ဒီကနေပြီးတော့အဖေကအားကစားတစေးရိုက်နဲ့စပိန်ပြည်ဆိုင်လေးတွဲဖွင့်တယ်အဲစပိန်ပြည်ဆိုင်ကနေမှလက်ဖေးဆိုင်လေးဖြစ်တယ်ပြီးတော့စားတောက်ဆိုင်ကြီးဖြစ်သွားတာပေါ့အဲ့လိုမျိုးလုပ်တာဟုတ်ကဲ့အဲ့တဲ့ပိုကောင်းတယ်ပေါ့အဲကိုတို့တွေဒါ YouTube တွေဘာတွေမှာကြည့်ပြီးတော့အခုဆိုရင်ကိုတို့အဲ့တုန်းကကိုတကယ်တက်ခဲ့တာကထောပတ်မပါဘူးလေအခုကတော့ကိုတို့လည်းထောပတ်ထမင်းကိုရောင်းတဲ့အချိန်မှာအကောင်းဆုံးထောပတ်ကိုကိုတို့သုံးထားတာဖြစ်တဲ့အတွက်အခုဒီထက်တရားကိုလည်းအကောင်းဆုံးထက်တရားလေးနဲ့ကိုတို့ကပြောလိုက်တာပေါ့အဲလိုဖြစ်သွားတာဟောတကယ်ကျေးဇူးများရှိတင်ပါတယ်တကယ်ကိုကျွန်တော်ရဲ့တက်တန်းကတကယ်အခုအကြာကြီးဖြစ်နေပြီအခု28 29ပေါ့နော်ဥပညာတက်တန်းဒီကာလအထိကိုကျွန်တော်ကိုအခုချိန်ထိတစိုက်မမတ်အားပေးတဲ့ပရိသတ်တွေအတွက်လည်းကျွန်တော်အကောင်းဆုံးကြိုးစားနေပါတယ်အခုဆိုကျွန်တော် live series ရောင်းတာအစပေါ့ကျွန်တော်ကွန်ပစ္စည်းတွေကိုကျွန်တော်တစ်ခုချင်းကိုကျွန်တော်တေချာဟိုကျွန်တော်သုံးတဲ့ပစ္စည်းဆိုရင်ကောင်းရမယ်ဆိုတဲ့အသည့်မျိုးဖြစ်အောင်ကိုကျွန်တော်တေချာကြိုးစားပါတယ်ပေးဆက်ပါမယ်လို့ပြောချင်ပါတယ်